ခိုင်အားလုံးပဲသင်တန်းစတင်နေအောင်နော်သင်တန်းစတင်ခင်မှာတရားရဲ့ပန်ရှင်ဖြစ်တဲ့ဘုရားရှင်အားနမရတ3ကျင့်ရုပ်ဆိုပြီးတော့ရှိခိုးပူဇော်ဖုံးမြော်မှန်ကြောကြပါစို့နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီနေ့ဒီနေ့သားများလုံးမင်္ဂလာပါဒီနေ့2021ခုနှစ်9လပိုင်း29ရက်ဒီနေ့နေ့ဦးဇင်းတို့စိတ်ပိုင်းပေါ့နော်စိတ်ပိုင်းမှာစိတ်89ပါပြီးသွားပြီဒီ89ပါလို့ပေါ့နော်ပြန်ပြီးတော့စိတ်ထဲမှာမှတ်မိသွားအောင်ပြတ်ပေးမယ်စိတ်89ပါစိတ်89ပါသူကနံပါတ်1ကကဲအကုသိုလ်ကလောဘမှုစိတ်8ပါးဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးပေါင်းတော့အကုသိုလ်စိတ်12ပါးရှိပါတယ်ဒီ12ပါးထဲမှာပေါ့နော်လောဘမှုစိတ်8ပါးထဲကအပယ်ကျစေတာ4ပါးရှိတယ်ဒိဋ္ဌိရှင်တဲ့4ပါးစိတ်ပါဒိဋ္ဌိရှင်သူများမခံအပြည့်တစ်ခုကိုစိတ်ပါလဲပါအပြည့်ရှိမှန်းယူကိုမဆိုင်တာဗျာရှင်းပြောမယ်ဆိုတော့ကျွလွန်တယ်ခိုင်မခိုင်ဗျာဒိဋ္ဌိရှင်အပယ်ကျမှာပဲဒါကြောင့်အပယ်ကျစေနိုင်တဲ့ဒိဋ္ဌိ4ပါးရှိတယ်အပယ်မကျစေတာက4ပါးရှိတယ်ဒေါသမှုစိတ်2ပါးတော့အပယ်ကျမှာကြီးပဲဘယ်အကုသိုလ်ပြအပယ်ကျမှာပဲမောဟမှုစိတ်2ပါးထဲမှာတစ်ပါးပဲအပယ်ကျတယ်တစ်ပါးအပယ်မကျဘူးကျစေတာကဝိသိကိစ္စဟုတ်ပြီဒီလောဘမှုစိတ်8ပါးဒေါသမှုစိတ်2ပါးမောဟမှုစိတ်2ပါးပေါင်းအကုသိုလ်စိတ်12ပါးရှိတယ်ဒီ12ပါးကအကုသိုလ်စိတ်ရှိအောင်လည်းအပယ်ကျတယ်အဲ့လိုမဟုတ်ပါဘူးတဲ့ဒုစရိုက်7ပါးဒုစရိုက်7ပါးဒီ7ပါးတဲ့ကကြိုက်တဲ့တစ်ပါးကိုကျွလွန်ရှင်မကျွလွန်တာကြားတော့မှလားကြားနိုင်တာကိုပြောတာကျွလွန်နဲ့ကြားမယ်လို့သူမပြောဘူးကြားကိုကြားမယ်ဒုစရိုက်ထမဆိုရင်ပေါ့နော်ကြားကိုကြားမှာဒီဒုစရိုက်ရှိတယ်ပင်စာနံရကံမှာပါပင်စာနံတရိယကံမှာပါအဲ့ဒါကတော့အမေကိုတတ်တာအဖေကိုတတ်တာရဟန္တာကိုတတ်တာပြီးတော့သံဃာကိုနှစ်ချမ်းကွအောင်လုပ်တာပြီးရင်ဘုရားကိုဒုက္ခပေးတာဒီကံ၅ပါးကိုကျွလွန်ရင်တော့လုံးဝရှောင်လို့မရပါဘူးလုံးဝရှောင်လို့မရပါဘူးငရဲတောင်မှရိုးမဟုတ်အဝေစီးကလွှဲရင်ဘဲမှမရဘူးဒါကတော့ကာယကံကိုယ်နဲ့ကျွလွန်တာပေါ့နော်မနောကံထဲမှာရှိသေးတယ်နိယတမိစ္ဆာဒိဋ္ဌိသူကတော့တတ္တမြဲတယ်ပြီးတော့ဥစ္စေတပြတ်တယ်သေပြီးရင်ကွာမင်းကိုဘယ်သူကကက်တင်လိုက်မယ်အဲ့ဒီကက်တင်ပြီးဘတော်မှမသေးတော့ဘူးဘတော်မှမသေးတော့ဆိုရင်ဒီဘဝမှာဘာမှလုပ်စရာမလိုတော့ကက်တင်ခံမှာဟုတ်ပြီးတော့ဥစ္စေတသေပြီးနောက်ဘဝဆိုမရှိဘူးသေပြီးနောက်ဘဝမရှိရင်ဘယ်သူကကြောက်မှာတော့ဘယ်သူမှမကြောက်ဘူးအဲ့ဆိုရင်မဟုတ်တာအကုန်လုံးပဲဟုတ်ပြီနော်နိယတမိစ္ဆာဒိဋ္ဌိသာမန်ဒုစရိုက်7ပါးရှိယုံကျွလွန်ယုံနဲ့အပယ်ကျမယ်လို့အာမမခံဘူးအပယ်ကျနိုင်ပါတယ်ဒါကြောင့်မို့လောဘမကြည့်ပါနဲ့ဒေါသမကြည့်ပါနဲ့မောဟမကြည့်ပါနဲ့
Ti thin da go thi loba go show lo yare, doda go show lo yare. Mati thin da go thi loba le ma show, doda le ma show bu so yin tu ye to yan the apple label ma shi de, no? Ta aku to se sana ba bo, no? Tu so se ba lo chi kan bo le. To ju lo ma go, no? Ta ja mo ma di apple cha me lu la, apple cha nine du la, yan se chi lo yare. Apple cha me lu so la confirm. Pensando en que no va tú no nale. Kulola, me lo bu, a pe cha me lu ma como bao. A pe cha nine de la piense. Kai gan ma shide. Pana di bada, a de na dana, kame de mesasara. Wasi gan li ba shide, muda wada, pituna wasa, pruta wasa, tamba blapa. Pero mnogan do ma shide, a beza, ya bada, mesa de ti. Ti gan lui tema ko juno na hoba bi. Kai gan ma, pana di bada juno ne. Chingo ya yon ne a pe cha bu, mwe ba bu. Se go tema soe go me soe bu. Papi lo rega chulon beda a big go. Mamma and others a bit cheetah molo. Doda Musay, Napago, Pisit at John Deere, Levatema, Doda, Ada, Monsieur Coposa. Two of you later. Lovazin, Katie, Mana, Rodazin, Ada, Mistria, Coposa. Ada, Mistria, Badoma, Mashobuno. Katie Managa Lova Chida Koda. Ada Messia Kokusaga Doda Chida Koda. Doda Shione Vietnam Tebu Doda Chilama Ada Kutata Lumanalua. Messia Kula Simibida Lu Tempered. Kokusa Lobby de Lone Padabi May Nanda. Ta Agudo Dunia. Then I do Agudo Chida Koda. Moaram to Moharigano Dama Odessa, do a little shida. Oh. That's when go on maybe a big Junon be so Mina the la. Mina did the lemon. Nasa Koda Masri, Kainsi, Yena, when you bury Upa over a year. Tila the Madi Pina bees on the Pogori. Kayet 9 de appears when 3 little Lobane. Shimia Chilomi blue. Lolo Maro. Mirala. Shimia, Melomia, Melomia, Lone. Shishini. Meda bolu ade. Kedanga, Kauna, Media. Macauna would riara. Then do. Kana Muzi, Juno Lebe, a pair jara, the Coco Sajava. Maniga Bejara, Ujadana. Obi, does right Juno Buddha even. Mudawara, Buddha was a Buddha was a Mablava, Lonely Rabbit. Tabi me was a Muda, Biola Yalam de. Pure man of the dog. To me, I think Jordan the Jamulam de, pure man the dog. Juno Naro, Juno Nabono, Dama made the pinida. A Daniel told a bomb now. Peter Pudawaza, says for a Mialam de. Said a low mutino. Peter Tampa Blaba, a Jimia Pamias ago, Jordan Yalam de. Pure man of the dog doesn't do a Bemajana and Obula. Leonero Bemajao Bobia. Did I be to me at Dambion at Bemajabu? Being says for you never Majabu. A jum she does a gabion at Bemajab. Tabi met a pen Majabi Melodua. Peter Sojo Bono to Agudo. Muda got a Bogodia, Paramatazamati, Tesam, become sheep Michido. Did I may Piduna, to me at Dambion at Bogodia, a Shekwakam, a Kachaka. That a Pejaran Messan. Did I may says to that Bogo? A second my ball. To the way, a Jumishi does got a book, a Jumishi does got a jama book. Doesn't go a pound in Gila. To the John Labiobe, pound in Mahobu. Lumia jump on a pound in Mahobu, Daniel Juno Nebura. Obino, Agudo, Senaba. Agudo Juno is Agudo Jura Lama. Agudo Jolama Zuralame, Nabani. Ah, hey. Isaac, Seshabashi there. To Agudala, we beggar. Honeba. Pio, Udala, Wibe, Sheba. Pio, Kriya, Tomba. Tomba ma, ne, upon it. Take a hadid over. Amen.
အခုတို့ကျိုးအသက်မခံရပါဘူးတဲ့ကိစ္စမရှိဘူးလူတွေကထင်တယ်ပေါ့နော်ဒုက္ခကြီးကြီးကျယ်ကျယ်ရောက်မှာအခုတို့ကျိုးပြတယ်ထင်တာဒီမကြည့်အခုတို့ဘက်9ပါမှာမျက်စိနားနှာခေါင်းရှာကိုပါတယ်မျက်စိကကောင်းတာမြင်ခွင့်မရှိဘူးနားကကောင်းတာကြားခွင့်မရှိတော့နှာခေါင်းကကောင်းတာနားမရဘူးပါးစပ်ကကောင်းတာစားခွင့်မရှိဘူးခန္ဓာကိုယ်ကကောင်းတာသုံးခွင့်မရှိတော့ဒါဥစဉ်ညင်းလို့မရဘူးလက်ခံရမယ်လက်မခံလို့မရပါတယ်လေသူကလက်ခံဆုံးက9ခုရှိတယ်လေဒါဆိုရင်ဥစဉ်တို့အခုတို့အကျိုးကိုမသိလို့အပြည့်ကျူးလွန်တာလားအခုတို့အကျိုးအသိသိနဲ့ပြည့်ကျူးလွန်တာလားမေးကြည့်ပေါ့လူတို့တို့မြတ်အခုလောက်ဝိဘဲခေါ်တဲ့ဒီအာဟိကြတော့အာတောပနာကိုကုသိုလ်မရှိဘူးကုသလနဲ့ပတ်သက်တဲ့ဟိတ်သုံးမှမရှိဘူးအလောဘအရောဓမဟုတ်ပေါ့နော်ဒါကြောင့်အခုလောက်ဝိဘဲဒီဟာရဲ့အပယ်ကြစီတာကံကောင်းပြီးတော့အာသနကံဝင်လာလို့လူဖြစ်ပါစေအောင်အကျိုးလိုက်လာမှာဒါကြောင့်အခုတို့ဖြစ်နိုင်ရင်မကျွလွန်ပါနဲ့ဖြစ်နိုင်ပြောတာတခြားမဟုတ်ဘူးလူကရှောင်းတော့မှမရတာ哦ဘလို့ပဲရှောင်းခန်းကျွလွန်မှာပဲလေဖြစ်နိုင်ရင်မကျွလွန်ပါနဲ့ကျွလွန်ပြီးရင်မေးထားလိုက်တာမမေးနိုင်ဘူးဆိုတော့မေးနိုင်အောင်တရားကျင့်ပါတော့လုံးဝဆိုတော့မလွယ်ဘူးပြီးတော့ကုသဝိပဲ10ပါဒီကုသဝိပဲ10ပါကတော့ဦးဇင်းတို့အောက်မှာပါတဲ့ကုသခန်းမှာပါမှာပေါ့နော်ပြီးတော့ကရိယာ3ပါကရိယာဆိုတာကအကျိုးလုံးဝမပေးဘူးနော်ဖြစ်တယ်ဆိုရုံပဲထူးဆန်းတာကကရိယာက3ပါးထဲမှာ2ပါးရ1ပါးရပင်စတော်ရရမနောတော်2မျိုးရှိတယ်ပင်စတော်ကမျက်စိနားနှာခေါင်းရှာကိုယ်ကိုဖွင့်တဲ့တော့တစ်ခုမနောတော်ဆိုအတွေးကိုဖွင့်တာမျက်စိနားနှာခေါင်းရှာကိုယ်ဖွင့်တာအခုတော့မဖြစ်ဘူးအတွေးကိုဖွင့်တာအခုတော့မဖြစ်ဘူးအခုတော့တွေးမှာအခုတော့ဖြစ်တာ哦ဒါကြောင့်မို့ပင်စတော်နဲ့မနောတော်2ပါးဥစဉ်တော်မှာလည်းရှိတယ်ဒါပေမဲ့ဟာတိတော်ဘာဥစဉ်တော်မှာမရှိဘူးဟာတိတော်ဘတ်ဒီဖရာယန္တာရဲ့ကိုယ်ပိုင်စိတ်ဟုတ်ပြီနော်ဒါဆိုအာသောဘနာ30ရှိတယ်ဒါ12ရဲ့16ပေါင်း30ရှိတယ်30ထဲမှာဥစဉ်တော်ပိုင်းဆိုင်တာတွေ29ခုရှိတယ်ဖြစ်နေပါတယ်ကျူလဲကျူလွန်တက်ပါတယ်ဖြစ်နေပါတယ်ကျူလဲကျူလွန်တက်ပါတယ်အမှန်ကြီးဖြစ်နေပါတယ်ဒါအခု30 12ပါးဆုံးဥစဉ်တော်ကိုယ်ပိုင်ပဲဒုစရိုက်မကျူလွန်သေးတာပဲရှိတာဒုစရိုက်ကျူလွန်တော့အပယ်လမ်းပွင့်သွားတာပေါ့ဒုစရိုက်မကျူလွန်တော့အပယ်ပိတ်တာတော့မဟုတ်ဘူးဒါပေမဲ့အချိန်မြင့်ပွင့်သွားနိုင်တယ်ဒါဆိုဒုစရိုက်မကျူလွန်နဲ့ဒုစရိုက်ကျူလွန်လိုက်ပြီဆိုတာနဲ့လာပြီအခုလားဝေပဲ9ပါးကြုံနေပါတယ်အဲ့ဒါကိုအာဟုသလိုမထင်ဘူးလေအာဟုဆိုအကျိုးတွေပဲမချမ်းကျင်ပါဘူးနေတိုင်းကြရတယ်မတွေ့ကျင်ပါဘူးနေတိုင်းတွေ့ရတယ်အော်လောက်ပဲဒါမှမဟုတ်ဆိုမဟုတ်ပါဘူးတဲ့ကုသလောက်ပဲအတိတ်ကကုသိုလ်ကြီးလောက်ခဲ့တော့လေဒီဘဝမှာကောင်းတာလည်းမြင်ခွင့်ရပါတယ်ကောင်းတာလည်းစားခွင့်ရပါတယ်ဒါကုသလောက်ပဲဟုတ်ပြီနော်ကရိယာ3ပါးထဲမှာတို့ဆိုတော့ပိုင်ဆိုင်တာတစ်ခုပဲစုစုပေါင်းအာကုသိုလ်အာသုမနာနဲ့ပတ်သက်တာ30ထဲမှာ29ခုပါဆိုတော့ပိုင်ဆိုင်ပါတယ်ဒါဆိုရင်ဖရာယဟန္တာတွေကရောဘလောက်လဲသူတို့လည်းပဲအကျိုးကိုခံစားရမှာနဲ့အာကုသိုလ်ပဲသူတို့ခံစားရတယ်လောဘဒေါသရှိမရှိဘလောက်ပဲကင်းသွားဘဝပေါင်းများစွာကကျူးလွန်ခဲ့တဲ့အပြစ်ရှိမဲ့ဆိုရင်အာကုသိုလ်ပဲဖရာလေအစဲမခံခြင်းပါဘူးပြီးတော့ဆုံးဆွဲမခံခြင်းပါဘူးဒါမှခံရတယ်လေလူကြားထဲမှာလာပြီးတော့အိုးလက်ညှိုးငေါငေါထိုးပြီးတော့ဒါပိသုနဝါစာရဲ့အပြစ်ပဲအဆက်ခွဲခံတာလေဒါကောင်းတာမှမဟုတ်တာဒါကြောင့်မို့ဖရာယဟန္တာဖြစ်နေပါစေဒီအကျိုးကတော့ခံစားရပါတယ်ငါတို့လေကောင်းတာလုပ်နေပါရဲ့နဲ့ဘာဖြစ်လို့မကောင်းတာကိုခံတာလဲကျွန်တော်မျိုးတော့အခုမှလုပ်တာပါအတိတ်ကလုပ်ခဲ့တာအခုတို့ကြို့တော့ခံဖို့ပြင်ထားပါလွန်လန့်မရှိပါဘူးเนาะအဲ့ဒါကြောင့်ကောင်းတာဆံရလို့လည်းပဲတိတ်မပြောပါနဲ့မကောင်းတာခံရလို့လည်းစိတ်သိပြီးတော့အားမငယ်ပါနဲ့မကောင်းတာကိုပယ်နေအောင်ကောင်းတာကိုဆက်အောင်လုပ်လို့ရပါသေးတယ်နောက်ထပ်လာလိမ့်မယ်ဟုတ်ပြီတူကိုပဲ ISA 18ပါးထဲမှာဦးဇင်းတို့က ISA 18ပါးမှာ18ပါးပိုင်ဆိုင်ပါတယ်အခုတို့12ပါးကတော့9ပိုင်းပါနော်9ပိုင်းပဲတို့ဆိုတာမကျူးလွန်သေးတာပဲရှိတာနော်ဒါဆိုရင်အာကုသို့မဖြစ်ခြင်းဘူးတို့ဆိုတာမလုပ်ခြင်းဘူးဆိုရင်ဘာလုပ်ရမှာလဲလာမယ်နံပါတ်3သူကကာမသောဘနာကာမပုံမှာကောင်းတဲ့စိတ်တဲ့သူကအပယ်4ပုံဒါကြတော့ကာမတုတ္တိ9ပုံလူလည်းပါတယ်နတ်လည်းပါတယ်လူဖြစ်ခြင်းနတ်ဖြစ်ခြင်းနဲ့ဆိုရင်ဒီစိတ်ကိုဝေးပါတဲ့အပယ်ကြခြင်းနဲ့ဆိုတော့ဒီစိတ်ပဲဝေးပေါ့
ကြက်တောင်မွေးလို့ရတယ်သူစာပြောတဲ့အခါမှာမဟာကုသိုလ်၈ပါးကုသိုလ်စပြီးကုသိုလ်ဆိုတာကောင်းတယ်လို့ပြောတာမကောင်းတာကိုမလုပ်ပဲကောင်းတာလုပ်ရင်ကုသိုလ်ပဲဉာဏ်ရှင်ခြင်းမရှင်ခြင်းတော့သူကရှင်းမျိုးရှိတယ်ဒါပေမဲ့နိဗ္ဗာန်ခီးလန်းကိုဖြောက်တန်းစွာသွားခြင်းတဲ့ဆိုရင်သမုဒ္ဒန္တရခီးလန်းမှာမှန်မှန်ကန်ကန်ရှောက်လန်းခြင်းတဲ့ဆိုရင်တော့ဉာဏ်ပါမှဖြစ်မှာပေါ့နောက်ထပ်လာမယ်မဟာဝိဘက်၈ပါးပြီးတော့မဟာကရိယာ၈ပါးဝိဘက်၈ပါးရှိတယ်မပူပါနဲ့ကောင်းတာလှုပ်ထိုင်းကောင်းတဲ့ကျိုးရောက်ရမှာပါဘယ်တော့ရမှာလဲလာမမေးနဲ့နော်ဒီနေ့မှအလုပ်စားဝင်တာလာစားဆိုရင်တလားကြာမှရမှာပါနေစားဆိုရင်အလုပ်ပြီးမှရမှာပါဘယ်တော့ရမယ်မပြောနဲ့ရမယ့်အကျိုးကြည့်လိုက်ဒီမဲ့ကုသလဝိဘက်၈ပါးပြီးတော့မဟာဝိဘက်၈ပါးဒါကဘုံလည်းဟုတ်တယ်ခန္ဓာလည်းဟုတ်တယ်ဒါကတော့ခန္ဓာမှာပါနေတဲ့ခံစားမှုဘယ်လိုပဲဖြစ်ဖြစ်ကုသိုလ်လုပ်ရင်ကုသိုလ်ကျိုး16မျိုးရတယ်နော်ကုသိုလ်ကျိုးကများတယ်အကုသိုလ်ကျိုးကနည်းတယ်ဒါပေမဲ့နည်းတယ်သာပြောတာခံခက်တယ်ဘာဖြစ်လို့မကောင်းလေကိုမလို့ခြင်းဘူးလေကောင်းတာဘယ်လောက်ပဲများကိုကလိုချင်နေတော့ပြည့်တယ်လို့ကိုမထင်ဘူးဒီကုသိုလ်တစ်ခုလောက်တာနဲ့ကုသိုလ်ကျိုးကရှင်းမျိုးရနိုင်ပါတယ်ပြီးတော့ကုသလဝိဘက်ထဲမှာအဲ့ထဲမှာရှင်းမျိုးအားလုံး16မျိုးရနိုင်ပါတယ်ဒါကဘယ်မှာလဲဆိုရင်လူပြည်နဲ့လူရဲ့နတ်ပြည်6ထပ်ရဲ့ဒါဆိုရင်အာကုသိုလ်မလုပ်ဘူးအာကုသိုလ်မရှိဘူးပြောတာမဟုတ်ဘူးနော်ရှိတယ်ကုသိုလ်မှန်ရင်အဝိဇ္ဇာတဏခေါင်းဆောင်ဒီမဲ့နောက်မှာကရိယာအာကုသိုလ်လုံးဝမရှိမှကရိယာဖြစ်တာဒါဥစဉ်တော်နဲ့မဆိုင်ဘူးဒါရဟန္တာနဲ့ဆိုင်တယ်ဘုရားနဲ့ဆိုင်တယ်နော်ဥစဉ်တော်အလုပ်ကိုကြည့်မယ်အာကုသိုလ်စိတ်ရှိတယ်ဒါမဲ့ဒုစရမလုပ်ချင်ဘူးဒုစရမလုပ်ချင်ဘာလို့မှလဲပုံညာကရိယာဝတ္ထု7ပါးတော့ပုံညာကရိယာဝတ္ထု7ပါးဘာဖြစ်လို့ဒီပုံညာကရိယာဝတ္ထု7ပါးလောက်တာလဲလူတွေအကျိုးလိုချင်လို့လေအကျိုးကပေးမှသိကြတယ်သွားမကြည့်နဲ့ဒုစရကျူးလွန်မှဆိုလို့ပုံညာကရိယာဝတ္ထု7ပါးမှာကာယကံဝစီကံမနောကံအကုန်ပါတယ်လေဒါနကကာယကံဥစ္စာအကုသိုလ်မှာဒုစရကြည့်လိုက်ပါဏာတိပါဒအရိဏဒါနကာမေတ္တမစ္ဆစရဒီလက်တွေအားနေခြေထောက်တွေအားနေဒုစရိုက်လုံးမိမှဆိုလို့ဒါနပဋိဒါနပတ္တနုဘောဒနာလောက်တာပါပြီးတော့ပုညကရိယာဝတ္ထု10ပါးမှာသီလ3ပါးပါတယ်သီလအပ္ပသနာဝေဝစမကောင်းတဲ့အကျင့်တွေခန္ဓာမှာဆွဲနေမှဆိုလို့မကောင်းတာတွေလုံနေမိမှဆိုလို့တဲ့သီလမကောင်းတာကိုရှောင်လိုက်တယ်အပ္ပသနာအရာရာကိုစီကံရှိပြီးတော့လူတွေကိုလေးလေးစားစားဆက်ဆံတယ်ဝေဝိစာတဲ့လိုအပ်တဲ့နေရာမှာလုပ်ပေးဖို့အစဉ်သင့်ပဲဘာဖြစ်လို့ဆိုတော့ဥစဉ်အားနေရင်ပါဇက်ကပြောချင်ပြောမယ်လက်ကလှုပ်ချင်တော့မယ်ဒါပေမဲ့ဟုတ်တာတော့မဟုတ်ဘူးမဟုတ်တာအဲ့ဒီမဟုတ်တာတွေလုံးနေမိမှဆိုလို့တဲ့ရှေ့ဆုံးမှာပါတဲ့သီလကကာယကံဝစီကံထိန်းထားလိုက်တယ်ထိန်းထားဆိုဒီလိုနေလို့မရဘူးပြောတင်တာပဲပြောလှုပ်တင်တာကိုလှုပ်အဲ့လိုလှုပ်တဲ့နေရာမှာလေးလေးစားစားလှုပ်တယ်အပ္ပသနာဝေဝစာပါလာတာဗမာလူရဲ့အတွေ့အထဲမှာကုသိုလ်လှုပ်တာဒီကုသိုလ်ကျိုးလိုချင်လို့ပါတဲ့မပူပါနဲ့ဟင်မကုသိုလ်အကျိုးပေးမှသေချာပြောပြီးသား16ပါးပေးမှသေချာပါတယ်ဒါပေမဲ့ဘာဖြစ်လို့ကုသိုလ်လုပ်တာလဲဆိုတာဒုစရကျူးလွန်နေမိမှဆိုလို့ဒါပထမတစ်ဆင့်ပြီးတော့ဒုတိယတစ်ဆင့်အကုသိုလ်ကုန်ရင်လို့အကုသိုလ်ကုန်မှကရိယာဖြစ်တာကရိယာသည်နိဗ္ဗာန်ရောက်ကိုရောက်တော့မှာသောတာပန်တဂရအနာဂံနိဗ္ဗာန်မြောက်သေးဖို့သူတို့လောကမြတ်ဒီကုသိုလ်ပဲအဝိဇ္ဇာမကင်းသေးတဲ့၍တဏှာမကုန်သေးတဲ့၍တနေ့ကသင်ပေးခဲ့ပါတယ်သောတာပန်ပုဂ္ဂိုလ်ပယ်တဲ့အာကုသိုလ်လေးမှာဒိဋ္ဌိရှင်တဲ့၄ပါးပဲရှိတာပါနှစ်မှာဝိသေကသတစ်ပါးနဲ့ရှိတာပါသူကျင်တာတဂရကံဘာပယ်လဲဘာပယ်ဘူးအနာဂံကြတော့ဒေါသ2ပါးတဲ့ပယ်တာပါအားကျန်လဲဒိဋ္ဌိကရဝိပယ၄ပါးကျန်တယ်ဩရိစကျန်တယ်ဒိဋ္ဌိကရဝိပယ၄ပါးသည်တဏှာခေါ်ပါတယ်ဩရိစသည်ဝိဇ္ဇာခေါ်ပါတယ်အဝိဇ္ဇာတဏှာရှိနေတဲ့တွေသင်္ခါရနဲ့ကံမပေါ်မကင်းပါဘူးဒါကြောင့်အနာဂံပုဂ္ဂိုလ်ဖြစ်နေပါစေခီးမဆိုင်ဖို့ကံတော့လောသမြတ်သည်ကုသိုလ်ပဲဟုတ်ပြီနော်အဲ့ဆိုရင်တတိထားပါကုသိုလ်ကကုသိုလ်ကျိုးပေးမယ်ဆိုတော့သိပါရဲ့နဲ့ဘာဖြစ်လို့အကျိုးမျှော်ကိုးနေတာလဲ
မလို့အပ်ပါဘူးဗျာသိထားလိုက်ချက်ချောင်းပြောရမယ်ဒါမှမဟုတ်ဆိုလို့တရားမှာကအခုလို့ရှိရင်လက်ကအားနေရင်မဟုတ်တာလုံးမိမှာပါဇက်အားနေရင်မဟုတ်တာပြောမိမှာအဲ့ဒါကြောင့်ဟုတ်တာကိုလုံးနေတာပါဘလို့လေးတွေးကြလဲမသိဘူးအဲ့လိုမစောဘူးဒီဘဝဆင်းရဲလို့နောက်ဘဝချမ်းသာခြင်းနောက်ဘဝမှာချမ်းသာမယ့်ကိစ္စစဉ်းစားမနေပါနဲ့ဒီဘဝချမ်းသာလို့ပါနောက်ဘဝချမ်းသာမယ်ဆိုဘုသူအမခံလို့လေကံမပြောပြီးသားဒိဋ္ဌဓမ္မဒီဘဝပေးခြင်းပေးမယ်ဥပပိစ္ဆာဒုတိယဘဝကျရင်ပေးခြင်းပေးမယ်အပရပရိယအကြောင်းတိုက်ဆိုင်မှာကြိုပေးမယ်တဲ့ပေးကိုပေးမယ်ဆိုအမမခံဘူးမဲ့ဖို့မဟုတ်ဘူးကိုလုပ်တယ်ကြည့်အောင်ဒါနသီလပဲဒါနသီလလုံးနဲ့ထက်ထရဖို့စိတ်ခုမမျှော်လင့်နဲ့မဟုတ်တာတွေလုံးနေမိမှဆိုလို့ဟုတ်တာကိုလုပ်တာပါဒါလေးတော့ပြင်ပါတော့ပြီးတော့ဟုတ်တာလုပ်တဲ့ချိန်မှာမဟုတ်တာတွေပါမှာဆိုလို့အသိဉာဏ်ထက်ထားတာပါဒါဆိုရင်ကြားရင်ဘာဖြစ်လဲကရိယာဖြစ်တယ်နော်ဟုတ်ပြီနော်အဲ့ဆိုရင်နောက်ထပ်ပညာကရိယာဝတ္ထုမှာ၄ခုကျန်တယ်ဘာဝနာသမထပွားပွားဝိပဿနာပွားပွားဇံမရသေးတဲ့၍မဲ့ဖို့မရသေးတဲ့၍မဟာကုသိုလ်ပါပဲမထူးဘူးဒါနလုပ်တဲ့ပုဂ္ဂိုလ်နဲ့ဘာဝနာပွားတဲ့ပုဂ္ဂိုလ်ကအရေးသေးတူတူပဲဒါပေမဲ့ဘာကွာလဲဆိုတော့ဒါနသမားကြတော့တဏ္ဍစာဘာဝနာသမားကြတော့တနေ့စာဒါလေးတော့ကွာတာပေါ့သူကစိတ်ကိုထိန်းနေတာဟုတ်ပြီးတော့ဓမ္မတဝနာတရားကိုနားနေတာတရားနာတာလည်းပဲမဟာကုသိုလ်ပဲဓမ္မဒေသနာအခုလိုမျိုးစာသင်ပေးတာလည်းမဟာကုသိုလ်ပဲဒီစိတ်ကိုပြန်ကြည့်ရတယ်ဒီစိတ်အားလုံးကမဟာကုသိုလ်စိတ်ကြီးရှစ်ပါးစလုံးပြောတာမဟုတ်ဘူးနော်ရှစ်ပါးကိုသိရမှာကဉာဏ်ရှင်တာရဲ့ဉာဏ်မရှင်တာဉာဏ်မရှင်တာ၄ခုဉာဏ်ရှင်တာ၄ခုပြီးတော့သမဏတာ၄ခုဥပက္ခ၄ခုအသင်္ခါရက၄ခုတန်သင်္ခါရက၄ခုသူများလုံးမှသူများခိုင်းမှလို့တဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒါတော့သသင်္ခါရကခေါ်တယ်ကိုယ်ကိုလောက်တာကြတော့အသင်္ခါရကခေါ်တယ်လောက်တဲ့ခါမှာစိတ်ပါလဲပါတယ်လောက်တာကြတော့သမဏတာခေါ်တယ်သူများခိုင်းတဲ့ခါမှာလောက်တော့လောက်ပါရဲ့ဒါပေမဲ့လေရိုးရအတိုင်းလောက်တာသူမစိတ်မပါတဲ့ပါလောက်တာအဲ့ဒါကြောင့်ဥပက္ခခေါ်ပါတယ်ဟုတ်ပြီနော်နောက်ဆုံးတော့ဒိဋ္ဌိစုကံမှာမှန်ကန်တဲ့အတွေးခေါ်ရှိတာကိုကကုသိုလ်အဖြစ်လို့အကုသိုလ်မဖြစ်လို့မှားယွင်းတဲ့အတွေးခေါ်ရှိရင်မှန်တာကိုမလုပ်ဘူးမှန်တာမပြောဘူးမှန်တာမတွေးဘူးအဲကြောင့်မှန်တာကိုတွေးတာကိုကတဲ့ကုသိုလ်ပဲအဲ့ဒီကုသိုလ်ကဒါနနဲ့သီလမမြဲရင်လို့တဲ့ဒါနမြာသီလမြဲရင်နဲ့တဲ့ဒါအပဲ၄ပုံမဟာကုသိုလ်ကမဟာကုသိုလ်ပေါ့နော်လူပြီးတော့နတ်လူက1နတ်က6ဆက်ပုံနဲ့ဒီအိုက်ကဘာမှမဆန်ဘူးခွေးပြင်မျက်စိပါမှာပေါ့လူပြင်မျက်စိပါမှာပေါ့ဘာမှမထူးဘူးသူကတော့လောရတာမဟုတ်ဘူးပါလာတာဒါကြောင့်မို့ခွေးဘဝနဲ့မျက်စိကကောင်းတာမြင်နေလားလူဘဝနဲ့ကောင်းတာမျက်စိနဲ့ကောင်းတာမြင်နေလားမေးကြည့်အောင်လူတွေကလေနောက်ဘဝချမ်းသာခြင်းတဲ့အားတော့နာပါတယ်ဗျာခွေးဘဝနဲ့ချမ်းသာခြင်းလားလူဘဝနဲ့ချမ်းသာခြင်းလားနတ်ဘဝနဲ့ချမ်းသာခြင်းလားမေးကြည့်အောင်ဒါနလုပ်တဲ့ပုံကိုယ်တွေကအပယ်မကြောက်ပြောတာမဟုတ်ဘူးနော်အာသနကံဝင်လာရင်အပယ်ကြမှာပဲဒါနကလူတယောက်အာမခံတာမဟုတ်ဘူးသီလကသာအပယ်မကြောက်အာမခံတာအဲ့သီလကသာသမာဓိရောက်ပြီးတော့ဇံရောက်အာမခံတာအဲ့ဒီသီလကသာသမာဓိပညာပေါ်ပြီးတော့မဲ့ဖို့ရအောင်နိဗ္ဗာန်ရအောင်အာမခံတာဒါနအာမခံဘူးဒါနသာအာမခံရဆိုရင်မန်လိကဘာလို့အပယ်ကြမှာလဲနော်ဒါဥစဉ်တော့စိတ်89ပါးကိုတန်းစီပြီးတော့တစ်ခုစီအကျိုးပြောပြသွားတာပေါ့နော်အဲ့ဆိုတော့ဒါနမလုံနဲ့ပြောတာမဟုတ်လုံရမှာဒါနကိုသိမ့်မမှီရဘူးသူကပစ္စည်းကြီးအိမ်ဆိုရင်ပြိုတတ်တယ်ပစ္စည်းဆိုရင်ပျောက်တတ်တယ်ပြိုတတ်ပြတ်တတ်တဲ့အရာကိုတန်ဖိုးသိမ့်မထားနဲ့ရှိတော့သုံးပါဒါပေမဲ့ခန္ဓာကိုရတဲ့ခါမှာမကောင်းတာနဲ့မြင်ကျင်လာကောင်းတာမြင်ကျင်လာမေးကြည့်ပေါ့ကောင်းတာနဲ့မြင်ကျင်ကောင်းတာလုပ်လေမကောင်းတာနဲ့မြင်ကျင်တော့ကောင်းတာလုပ်စရာမလိုဘူးဆိုတော့ခန္ဓာမှာလေသွေးသားနဲ့အတူလဲပတ်နေတာအဲ့လောဘဒေါသမောဟတွေအခုသင်နေတဲ့အချိန်မှာတော့မှအဲ့တဏှာရှိနေတော့မရှိဘူးမတင်နဲ့ဒါနလုပ်တဲ့တဏှာရှိနေတာပဲကုသိုလ်လိုချင်တာလူဖြစ်ချင်တာရဲ့နဲ့ဖြစ်ချင်တာရဲ့အဲ့မဲ့ဒါဒိဋ္ဌိကရဝိပ္ပယခေါ်တယ်ဖြစ်ချင်တာ
没呀不啊，等那呗，没瓜，路没撇钱的，那没我阿伯没加钱的，赶紧，我别个拉的，哦，这啥？我阿伯没加钱不，路都撇钱的，路钱他，那撇钱那钱他，路都花没得的路，那都花没得的路，那叫第四个步骤了，干嘛路考的，把比如干嘛考的噻，哎没。如果大家看到他跑他班是阿勇阿爸看啥不的，没事拿那讲下课讲吧嘞，讲那批别没讲的，讲那嘟嘟呗，那干嘛考吧嘞？如果不嘛讲不巴不，如果不是龙王嘛巴，那知道别没事拿那讲下课是啦，阿哥都批评讲来好的，哥都老听讲来好的，那边没莫哈阿弟阿那不嘛目的，好比呢，但是路批评呢，那批评呢，谁顾面呢？路那么讲好对嘛啦，对嘛啦。belum đi đâu tôi con này là khán giả này bu lớn một lý này câu chuyện ở biển thuật bây giờ chỉ lục bọn long kia đấy con là shit là cả 25 bọn nó cô dễ ngã lý ở lý à cái sân này ngã cô học lý à cho lại để theo phụ lệ xíuถ้ามันก็นั่นจีเสียชาติมันไม่เทียนเนี่ยที่กองลาละอากูดูสุราตัวเราเนี่ยมันไม่บูไม่เราเลยผิดอะไรมีอะไรผิดอะไรไหมนักกู้ชิงจีเลยเลี้ยงเท่าไรย้ายอินดาเท่าไรรู้จีน่ะไปยินเท่าไรไม่ไปจินบูจงนั้นไปเลยประมาณเลยรูปจีมากองบายลาบยาเช่นเดียวกันไม่ซื้อเนี่ยนักชอบตัวบูเบนเนี่ยบยาอะไรมันนะลูกบงกองเนี่ยสุราโยบยาจินดาบ้าแต่เก็บมากองบูเนาะบ้านเนี่ยจีดูกองอะไรส่วนอัปเปเนี่ยชินุดากองนะเนาะอาจารย์ลูกทำให้เพี้ยนชิมาเนี่ยถ้าจะชิมยาหนักบ่ไม่ชอบบูรู้ว่าเราไม่ชอบใช่ไหมที่โลภะชินีดีเดียวลูกเจมูบ่ปดอมมาส่งบ่ตามมากองส่วนหัวเลยบ่หัวเลยมากองนับทัดกุมชิวละมีนี่มั้ยบ่ปูเนี่ยไอ้โลภะติကြောက်ဆက်ကောင်းတယ်ဟုတ်ပြီဘာပဲပြောအပယ်ရဲ့လူရဲ့နတ်ရဲ့ပေါင်းတော့17ပုံအဲ့ဒီ17ပုံကိုကာမပုံလို့ခေါ်တယ်အာယုံ5ပါးခံစားတတ်တဲ့တရားတွေနေတဲ့ပုံရူပါယုံတတ္တကန္တရတ္တဖောတ္တပန်ဆိုအာယုံ5ပါးကိုခံစားတတ်တဲ့ပုံအဲ့ဒါကာမခေါ်တယ်ကာမပုံမှာဖြစ်တဲ့စိတ်ကိုကာမစိတ်လို့ခေါ်တယ်အကုသိုလ်စနစ်အာယစရှစ်ကာမတဝနာ24 8 3 24ပေါင်းကြည့်လိုက်အားလုံး54ပါအဲ့ဒီ54ပါကြည့်အောင်ကရိယာရမ်းတာပဲဆိုမရဘူးသူလည်းပဲမြင်တာပဲသူလည်းကြားတာပဲကောင်းတာမြင်တယ်ကောင်းတာကြားတယ်ရှိတာပဲမြင်လို့မရဘူးလောတကတိတ္တလူဖြစ်လာတယ်မွဲတေလိုက်တာဟုတ်ပြီရမ်းတာဖြစ်သွားတယ်အဲ့ဒီအမွဲလာရက်သွားတာမရဘူးအောက်တော်ပြီပဲအကျိုးပေးတာဒါကြောင့်ပုဂ္ဂိုလ်မရွေးဘူးအဲ့အောက်တော်ပြီပဲရငါပဲကောင်းတာစားခွင့်မရှိဘူးကောင်းတာတောင်းခွင့်မရှိဘူးကောင်းတာနေခွင့်မရှိဘူးမရဘူးရဖြစ်နိုင်မယ်ဆိုအကုသိုလ်မလုပ်ပါနဲ့ဒီတဲ့ကိုဖြစ်နိုင်မယ်ဆိုရင်အကုသိုလ်ကြအောင်ကျူးစားတော့နော်အဲ့ဒါကြောင့်အကုသိုလ်စနစ်အာယ18ကာမတဝနာ24စနစ်18 24ပေါင်းတော့54ပါအဲ့ဒါကိုကာမစိတ်ခေါ်ပါတယ်ကာမစိတ်ကာမဖြစ်တဲ့ကာမ17ပုံမှာဖြစ်တဲ့စိတ်ကရိယာက17ခုပါပါတယ်အာဂိရိယာ3ခုပြီးတော့မဟာကရိယာက10ခုကုသိုလ်ကြတော့10ခုတက်ပါတယ်မဟာကုသိုလ်10ပါဝိပက်ကြတော့ဗျာမကြည့်ခွန်10 15ပြီးတော့နောက်ထပ်10ဆိုတော့23အကုသိုလ်ကတော့12ခုတည်းဟုတ်ပြီနော်အကုသိုလ်က12ပြီးတော့ဝိပက်အကုသိုလ်ရင်ပြောမှာပေါ့ကုသိုလ်က10ပါဝိဘက်က23ကရိယာက17အကုသိုလ်ဝိဘက်ကုသိုလ်
Korea. Obina, Koma Shida Chiba Agudo Shibare, Kudo Shibare. Kudo Shion Agudo Makendi Babu, Korea, Piano Magudo, Kimari. Now, as it Adaja, Pia General Jenna Body. Oda Vanayamine, the Garaganemian and Naganemian, Jana Giladi, Twilight, Kedaka. Jana Giladi Twilight, then don't have Jana Giladi Twilight Dolo Yara. I didn't my elder Lemacambo. I mean, Lugina, ye. A Mago didn't, maybe met. Mano Tindy with a Rajibo. Oda may be a Kunen me. Nada suyin, Mialo. Nada suyin. Tulu Manivene, the Antina Debo. There that Dunia Madoniji. Who are Mimas and Yaja Yomabe. Or your just Mima Yomabe. Something they don't Banya Bionida. The Giddy thought of Pit Yo net. Jana get Jimelo Matine, Majimbu. Jan Tina Bay. Shigum, Tumudabu. But do this me. Tanane. Always. Hobina, as me, Kama Sega, as and Lee. Kama Sing as a lima, Agudoga Sene, Kudoga She, Ubega Nesado, Kriaga, Seteshiba. Hobina. Not have ya. Kamabonga, Rubaunda, Gandarata, Potapans, Ayung Mava, Kanzara Pidder, Rubando le Share, Tadando le Share, Mashadum Yabu, Pimaneda, Tamizina Kanshabunes Hanao. As Rovia, Matuba Ubia, the account and the other Mava. As me, Evanly Ruba say. Hey, Ruba people, the Ajian. Yajina Kama, Yokavidavel, Anabana Jinji, Majid. Chamanga Zan, Pramas and Dudias and Tadias and Sidoras and Pesamas and Sido. Ruba Kudu, Mava. Ruba, Wibe, Mava, Ruba, Korea, Mava. Kudu Alcham. Luwama, Luninet, Tianjin, you are Pramas and Yama. Poya Diajin, Poya Pramas and Yama. Today and Tadias and Sidoras and Alondi, Kudu, a cham or a jubi. Ubengaba, Tara, Bo. Ruba Wibas and Bo, such a bomb Shiba. Ruba Krias or Yana Pidwara. Dame Lupi Ma Jana Shilu. You might be out of Mono, you might be my Pidwara of Yona. Anaja Lupi Ma Yana Pidio, you might be out of him a mom ho. Jana Bogo, the Yanjinama, Rubakudu Yama. Or Rubakudu Mo, Ruba Kriabo. Load that up, count that logo, load that way. Dame Jana up, Kriapida, Bakudu, Kilida Kensin. No more ways at the Namashido. Think Hara, Kama one pit. Habina, Tasa Rubakuduva, Abama, with that Wizara Pidi Duka Egada, Sangabashi, Pramazan, Libashi, Dudia, Thomas and Dadia, Napashi, Stora, Pido not and Napashi, Pisama. Ascend them Toma. Pramazan, Dudia, Dadia, Senador. Tajara Dian Tayat. The Chandiam Yabu, Samata. Yatamazan, Lavi, Bawana, Adi Bawanama, Damandawana, Adi Zanet, Nimianet, Tiago, Naava. Kama didna, Kuani Radia Hore Kamane, Dizanet Nimadet, Tiago Holing. Tedizugama, Lodakama, Susan Puram Chowdi, Missing not account Shako, Lapido. Mohoda that lonely mesoyin, Puaga, Broma Ejamam Hobu, Kajamuturua. Rubang Zara Ganarata Potabayo, so I'm about Nom Kanzabu. Tabi met Kudabe Shibatema to Yara Sakudo Dayare. Kana Zema Kayamia. Kana Zema Kayaga Ayon Kanzara, Turumashida Mesiga, Pia Pubu, Paradenaga, Diana, Turuma Nakuba. Messine? Nah. Zumaya Messina Naka, Shaku. No, Tasnida, Ruba Kudungaba, Ruba Bengaba, Ruba Kriangaba. Ruba Joshini, Akudu Nyaba, Sabitin, Ruba. A Ruba Kudo, Le,
we bet le kriya le Tinaku Rubayong Dadayong Sashi Tibet Ion Kansam Shida Mahagolo immediately Odabo is it of Minjin what Yoganda means the Ashirania Dwania permanently just as Ashirania Dwania permanently Ajambo Net Tonga Kama Linanga Nasana Konabashibane Sangaya Sani Nasana Konabashi to Jado Mahagolo Koban Mimiadobi Season Kanabo Shanizam Lodobu then you have Biomason I go to Pava Poli I go to Gena Mona I go to Para I go to Gena Kriya no Panalame Jao Pony Da Dose Kamaga Kanajan Jokomaso Kamane Mego Kamaga Mazali Megoga Nesacom Pony Shisanet Kana Shidi Kamaboa Kana Ngaba Shibare Rubamuma Kana the Bashida Kana Ngabashida Nemu Shibare Ruba Stabon Shida oh I Sajabonema are the Nyadaga Rebecca Nagore Yokana see that the Pudeshide Piro Gender Sanga Bongaro Joyo Nabashide Piro Aruba Jarobia Jod Low Amshibu Na Onai Owns at the Bongshide a pair label Kamadugri Conebon Ruba Sachabon Aruba label Tiga Abudo Tua a pair label Piro to I'm no listen at your to Magudo Kudo Tuara Lude Piro Net Chop Piro Lit Lila Kudo Bear do a Ruba Gudo Oma Sachabo Tula Kudo Bear Kudo Kana Mupabia Tanyamo Think Carapisia Wanyana Wanyana Namaruba Then Kara Pesia, Kuduri, Tenkara, Agudo Tenkara, Wanyana, we value. Hobina Wanyana, the champion more, we bear Biona, we bear Pima, Nama Ruban, T. We bear Shin, Nanayo Boma board, Nanayo Bora, Bono Comane, Tajambo Aruba Gudo, Libaga, Aruba, Libo, Bongila, 1000 at the Bongila. Adi ha Alubani Naye Joy Nagali Yogade Ono Kana Maba Rapia Durare Pensu Panda Nekana Doka Kanajan Dokabe. Because when Kanajan Dokaman theatre by people Kana Lugina name a ways on it not McKinley oh always on it again of a yard. That's a shoes at the bar. Second shoes on the bar. Uzuma Shida Gileno. I'll go to a PhD. Mizam no Uzuma Shida Bura. I say a second about a ship. Makudo ship Uzuma Shida. My ship has an yao to Pavia. Uzuma my wet to Pavia. Kandabo. Maria Luzuma Shibu. Kama say, Mars and a Libarema Uzuna Yara di Agudu Rega, Te Agudu Rega, Snapashida. Ne Idega. Second Bashi. Tara confirm. Pio Tonega Udo Shiba. We beg a Shiba Miauno, we bet the pipe to power. We bet the Shida Mazali, Tara Mimasam Shiu. Hobina? When you want that, Sunday, second, Nasana go, let's go. Shares it up. Don't the net. Shit. Did up, don't the go. As a level was in Yara, those are the Kubashi men, no? The Yararo, Ruba, Mishibu, Aruba Mishibu, Ruba Aruba Shine, the Pony Duamamo. Nido Ruba Aruba, Aunam Kanambu Kanzanamu Kanamu, Minjimbu, Mono Mobu Momima Solo. Machalo Mobu, Chamima Solo. Loba Pilama, Dota Pilama, Dumlo Jimbo. Hey, Loba Dota Pilani, hey, Rubasiga Pabwa.
အဲ့ဆိုရူပစိတ်ပြောက်တော့သူမလို့ခြင်းဘူးလေဒါကြောင့်မို့အကုသိုလ်ရှိလို့သာရူပန္တတကန္တာရတ္တဖောထပိုင်လိုက်ရှာတာအဲ့ဆိုကုသိုလ်လုပ်တာလည်းဒီတိုင်းပဲရူပန္တတကန္တာရတ္တဖောထပိုင်ရှာတာပဲဖျက်ဖူးတာလေဘာလို့တာလဲမစ္စည်းနဲ့ကြည့်တာပေါ့တရားနာတာလေဘာနဲ့လို့နားနဲ့လေဒါကုသိုလ်ပဲသူတို့ကုသိုလ်တွေကအာယုံမလို့ခြင်းဘူးတဲ့ဒါကြောင့်စိတ်ကိုထိမ့်မိနေတော့လေအောက်ထဆုံးဥပ္ပခါဖြစ်သွားဥပ္ပခါဆိုရင်အသက်မရှိတော့ဘူးအသက်မရှိရင်ဘာ feeling မှမရှိဘာခံစားမှုမရှိဘူးခံစားရတာကပင်ပန်းတယ်ဒါကြောင့်ဦးဇင်းတို့ကဒါမရှိပါမကိုယ်စမရှိဘူးမရှိနိုင်ဘူးလားဆိုရှိနိုင်တယ်ကျင့်မကျင့်တော့ဆူတောင်းလည်းမရဘူးဒါဆူတောင်းလည်းရတဲ့မှာသူမပါဘူးကျင့်မရတယ်ကျင့်ရလားဆိုတော့မရဘူးအာရှင်မြတ်ကျင့်လည်းမရဘူးမလုပ်တာကောင်းပါလေအဲ့ဆိုပုံမရဘူးရှင်းလည်းမလုပ်ရင်ပုံမရဘူးလုပ်ရင်တော့ရနိုင်တယ်ရနိုင်တယ်ပြောတာလေပေါ်မှာမူတည်တာကိုယ်ပေါ်မှာမူတည်တာဒါကြောင့်မို့ကံကြီးတွေမကျူးလွန်ပါနဲ့ဖြစ်နိုင်ရင်ဒုစိုက်မလုပ်နဲ့ရှားဖို့လွယ်တယ်ဒါနံပါတ်1ပေါ့နော်နံပါတ်2ကိုယ့်ရဲ့ပြည်စံတွေတည်ရဖြစ်ဖို့လွယ်တယ်ရှင်ရတည်မှမသိပဲနဲ့ချင်းလည်းမကျင်သေးပဲနဲ့တည်မှမသိပဲလာမပြောနဲ့လေကျင့်လားအသက်ထွက်ခါနေတည်ကျင့်ကြည့်ထွက်တော့မထွက်လိုက်နဲ့နော်အသက်ထွက်လိုက်ရင်သိလိုက်မှာမဟုတ်မထွက်လိုက်ပေါ့အာငါတရားမရနိုင်တော့အဲ့ချိန်မှာပြောဘယ်နဲ့ဗျာဘာမှမလုပ်သေးပဲနဲ့မရနိုင်ဘူးမပြောနဲ့လေဟုတ်ပြီနော်ရူပအရူပသိရတာကောဆိုလို့ရမှာကိုပါတယ်ပုရုဇဉ်သောတာပန်တက္ကရာကံအနာကံရမှာကကုသိုလ်ဒါမဲကုသိုလ်ကိုပါခေါ်တယ်ဒါဇန်တွေပင်ကြီးတွေကိုဖန်တီးပေးတယ်ဝိဘေဒါဘောပြရတော့ရမှာမဟုတ်ဘူးပြရရန်တာဖြစ်မှရမှာဟုတ်ပြီနော်ဒါဆိုရင်ဘဝရတာဒီညှိဝဲစရာသိကောင်းတာပဲစုစုပေါင်းလောကီစိတ်82ပါးဟုတ်ပြီနော်ဖြစ်ပြီးပြတ်တတ်တဲ့ခန္ဓာကိုရထားတဲ့ပုံကိုယ်တွေမှဖြစ်တဲ့စိတ်က82ပါးရှိတယ်ဒါရမကောင်းပါဘူးတော်ပါပြီဗျာတရားကျင့်မယ်ပေါ့နံပါတ်6တရားကျင့်လိုက်တယ်ဗျာလောကကိုညှိဝဲလို့ကျင့်တာလောကုတ္တရာသူကမေကုသိုလ်၄ပါးပြီးတော့ကိုဝိဘက်၄ပါးသူလည်းဝိဘက်ပဲသောတာပတ္တိမေသောတာပတ္တိဖို့တက္ကရာမေတက္ကရာမေဖို့အနာဂါမေဖို့ဉာဏ်နာမဖြစ်တဲ့ကုသိုလ်ပဲသူတို့ကြောင်းလို့တာလည်းကုသိုလ်ပဲတရားနာတာလည်းကုသိုလ်ပဲရတ္တမဲ့ရမှာအကုသိုလ်အလုံးတက်တာဒါကြည့်တော့ပြအကုသိုလ်မကင်းသေးတဲ့၍ခရိယာနဲ့မဆိုင်ပါခရိယာဆိုတာဉာဏ်နာနဲ့ပဲဆိုင်တာကိုယ်နဲ့လုံးဝမဆိုင်ဟုတ်ပြီနော်ဒါစိတ်89ပါးကိုကျွန်တော်ပြောပြနေတာရှိတာက120ပါးရှိတယ်မပြီးသေးဘူးပြောရမှာပြောတာတော့ပြောရမှာပေါ့နိဒါကကျွန်တော်အချမ်းပြန်ပြောပေးတာဒါဆိုရင်စိတ်ကိုပြန်ပြီးတော့ခွဲတဲ့ခါမှာအာသောဘနာသောဘနာခွဲကာမမေကိုလောကုတ္တရာခွဲအဲ့လိုမဟုတ်ရင်လောကီလောကုခွဲအားလုံး89ပါးရှိပါတယ်အဲ့ဒါလေးပြန်ပြီးတော့ပေါင်းပြီးမယ်ဒါကဏ္ဍကိုကျွန်တော်အကျယ်ရေးပေးတာပေါ့နော်မေးသွားမှာဆိုတော့ဂျာလက်ကြာပြီး64ခါရှိသွားဆိုတော့အကုသိုလ်12ပါးသူရဲ့ကဏ္ဍချင်းကတော့8နှစ်ပြီးတော့နှစ်အာဟိ18ပါးသူရဲ့ကဏ္ဍကခွန်8တော့ဒါလွယ်ဆုံးပဲဒီနှစ်ခုကိုအသောဘနာအသောဘနာမကောင်းဘူးတဲ့အကုသိုလ်မကောင်းတာကလောဘဒေါသမောဟရှိလို့အာဟိစိတ်18ပါးမကောင်းတာကအလောဘအာဒေါသအာမောဟမရှိလို့ဟုတ်တယ်မျက်စိနဲ့ဘယ်သူကုသိုလ်လုပ်မှာတော့နားနဲ့ဘယ်သူမှကုသိုလ်မလုပ်ဘူးထဲမှာရှိတဲ့စိတ်ကုသိုလ်စိတ်နဲ့လုပ်တာဟုတ်ပြီနော်အာသောမနာ30ဒါဆိုရင်ကုသိုလ်ဖြစ်ခြင်းနဲ့ဆိုရင်နံပါတ်3သူကကာမသောဘနာကာမ54ပါးနဲ့မှာကောင်းတဲ့စိတ်သူကတော့8ကုသိုလ်8ဝိဘက်8ကရိယာ8ပေါင်းလိုက်24ပါးရှိတယ်ဒီ3ခုပေါင်းရင်ကာမအကုသိုလ်စနစ်အာ18ကာမသောဘနာ24ပေါင်းလိုက်ရင်54ပါးရှိတယ်ကာမစိတ်54ပါးခေါ်တယ်ဟုတ်ပြီနော်နောက်ထပ်ထိုက်ပြီးတော့ထပ်ကျင်းတဲ့ခါမှာပေါ့နော်
ရလာမယ်ဆိုရင်4ရူပက15ကုသိုလ်5ဝိဘက်5ကရိယာ5ပြီးတော့5အရူပအရူစနစ်ကုသိုလ်4ဝိဘက်4ကရိယာဒီနှစ်ခုကိုမဲကုတ်ခေါ်တယ်ရူပနဲ့အရူပမဲကုတ်သူကတော့29ပါရှိတယ်ကာမက54 1 2 3ကကာမ54ပြီးတော့4 5ကရူပအရူပ29သူကြတော့မဲကုတ်ခေါ်တယ်1 2 3 4 5ပေါင်းရင်လောကီ32ပုံရှိတယ်ဒါဆိုရင်6ကလောကော8ပါ4သူကြတော့လောကုတ္တရာလောကီက81လောကုတ္တရာက8အဲ့ဒါမှ1နဲ့2ဆိုရင်အာသောဘနာ30 3 4 5 6 59ဒီနှစ်ကအာသောဘနာဆိုရင်3 4 5 6ကသောဘနာ59ရှိတယ်30 59ပေါင်းရင်89ပဲကြိုက်တယ်လို့ပြော1 2 3 4 5လောကီ6ကလောကုတ္တရာ1 2ကအာသောဘနာဆိုရင်3 4 5 6ကသောဘနာ1 2 3ကကာမဆိုရင်4နဲ့5ကမဲကုတ်6ကလောကုတ္တရာဟုတ်ပြီနော်အဲ့ဒါမှဆိုတော့ဒါအကုသိုလ်ဒါဝိဘက်ကိုဒီလိုမှတ်ဝိဘက်ဒီမြတ်တော်ဒီဥစဉ်အဲ့လိုမှတ်တယ်ရှေ့ကကုသိုလ်နောက်ကကရိယာအဲ့ဆိုရင်ခွဲလိုက်တဲ့အခါမှာအကုသိုလ်ဘယ်နှပါရှိမလဲကုသိုလ်ကဘယ်နှပါရှိမလဲကရိယာဘယ်နှပါရှိမလဲပေါ့နော်1အကုသိုလ်2ကုသိုလ်3ဝိဘက်4ကရိယာအကုသိုလ်တော့ဗျာ12ပါးပေါ့12ပါးကုသိုလ်က20ပါးရှိတယ်ကြည့်အောင်8 5 4 4ဒီတော့မရေးဘူးအရေးမှာကုသိုလ်က21ဝိဘက်က36ရှိတယ်ကိရိယာက20ရှိတယ်ဟောမောကြည့်အောင်ဝိဘက်36တဲ့ခွန်8 8 5 4 4ပေါင်းကြည့်ပေါ့မပေါင်းဦးစင်းတော့ပါဠိရထားတယ်ဦးစင်းတော့ဒေါရတာကုသလနေဘောကုသလနေကဝိတ္တိသတ္တိဒေဝဝိဘက်ကနေခရိယစေတနေဝိတ္တိပါဠိကအဲ့လိုသွားတာအဲ့ဆိုကိုယ်ကခက်တည်နဲ့ရေးလိုက်တာဒါကရေးပြီးတော့ခရိယ20ရှိတယ်မြောက်ကြည့်လိုက်လေခရိယ20ကဒီမှာ3 8 5 4ပေါင်းပါမြောက်ခရိယ20ရှိတယ်ဒါကြောင့်89ပါကြက်တယ်လို့ပြောလုံးဝမလွယ်ဘူးအကုသိုလ်မကြီးအကုသိုလ်အာပေါင်းမလားသို့မဟုတ်အကုသိုလ်အာကာမသောမနာပေါင်းမလားကြက်တယ်လို့ပေါင်းတူတူပဲအားလုံး89ပါထွက်ကိုထွက်လာမယ်ဒါကြတော့ဇက်ခေါ်တယ်အကုသိုလ်ကုသိုလ်ဝိဘက်ကရိယာနော်အောင်ကြည့်အဲ့ဒါမကောင်းတာကိုလိုချင်ပါဘူးကောင်းတာပဲလိုချင်ပါတယ်ကောင်းတာကိုလုပ်ပါကောင်းတာလည်းမလို့ခြင်းပါဘူးမကောင်းတာလည်းမလို့ခြင်းမဟုတ်ဆိုရင်တော့လောကုတ္တရာတရားကျင့်ပါနော်လုံတဲ့လုံနဲ့ရတဲ့ဟာကတော့ကြိုက်ဖို့တော့လိုတယ်လိုချင်တာကနိဗ္ဗာန်နဲ့လုံနေတာကဒါနတိလာရမလားမရဘူးမလေးလုံချင်တာကအပဲလုံနေတာအပဲရောက်ကြအောင်မရဘူးလုံးဝမရဘူးအဲကြောင့်အဘိဓမ္မာကိုသင်တဲ့အခါမှာပေါ့နော်မှန်ကန်တဲ့အတွေ့အကြုံရှိပြီးတော့ကောင်းမွန်တဲ့လုပ်ကိုလုပ်ဖို့ဘယ်မှုဆိုရင်ကိုယ်ကပြည့်ကုန်မှာပေါ့အဘိဓမ္မာသင်မှပူရမ်းလာတာတော့မဖြစ်စေရဘူးဘိဓမ္မာသင်မှပုံမာနာကြည့်တာမျိုးဘိဓမ္မာသင်မှပုံလောဘကြည့်တာဖြစ်စေရဘူးဘလောက်ပဲဒီဘောမှာချမ်းသာတယ်ပြောဘယ်နှစ်ခံစားမှာလဲအခုမှချမ်းသာခြင်းနဲ့ပြောဥစဉ်လို့ဆိုရင်45ရှိနေပြီဘယ်နှစ်ခံမှာတော့အဲ့ဒီချမ်းသာဖို့အတွက်ကျွလွန်လိုက်တဲ့ပြည့်တွေကတဘောမကဘူးနော်ဒါကြောင့်ဥစဉ်တို့ဇောကိုပြောခဲ့တဲ့ခါမှာပေါ့နော်ဇောက9ကြိမ်ကိုကြောက်အောင်လည်းပြောသေးတယ်ကြောက်လည်းလောအောင်မှာအကုသို့မလုပ်ဘူးဇောမှန်ရင်9ကြိမ်ပဲဇောအားလို့ရေးပြတာမဟုတ်ဘူးသိစီခြင်းလို့ရေးပြတာကံကိုပြောခြင်းတော့ဒီဘဝတဲ့
ဒီဘဝပေးမှာဖြစ်လိုက်တာဝီတီတစ်ခုတည်းနော်အလဲဆုံး၅ချက်အကြောင်းတိုင်းဆိုင်မှာပေးမှာနောက်ဆုံးသောကနောက်ဘဝမကောင်းတာလို့ကောင်းတာလို့တူတူပဲအာကုသိုလ်ပြောကုသိုလ်ပြောဇောပဲဦးဇင်းတို့မှာရှိတာကအခုကြည့်လိုက်မကောင်းတာအကုသိုလ်စိတ်နဲ့မကောင်းတာလုပ်လိုက်တယ်ဒီဘဝမှာတင်ခံရနိုင်တယ်မခံရဘူးဆိုတော့ပျော်မြင်တဲ့အမဲစောင့်နေတယ်အကြောင်းတိုက်ဆိုင်ကြိုးပေးမယ်အလဲက၅ချက်ကနောက်ဆုံးတစ်ချက်ကနောက်ဘဝပေးမယ်ဒါဒေတာဓမ္မဝေဒနာကံခေါ်တယ်ဟိုကနောက်ဆုံးကဥပပိစ္ဆဝေဒနာကံခေါ်တယ်အလဲကအပရပရိဝေဒနာကံခေါ်တယ်လူတွေမကြောက်မလန့်နဲ့ဒုစရိုက်လုံးနေကြတာလေလောက်ကြလေမပေးသေးဘူးမေးဒီဘဝမှာပေးရင်ကံကောင်းမှတ်ဆူတောင်းတာဒီဘဝမှာမကောင်းတဲ့ကျိုးအကုန်ပေးပါတော့မကောင်းတဲ့ကျိုးရပေးပြီးရက်သွားတာရှင်ပြရဲ့ရက်တဲ့တာပြောတာဘာဖြစ်လို့ထပ်နေတာလဲအခုတို့စစ်ထပ်ဖြစ်လို့ထပ်ပြီးမှာပေါ့ရှင်းရှင်းလေးကိုနော်အကြောင်းတိုက်ဆိုင်အကျိုးပေးမယ်ပဲကြည့်တယ်နိဗ္ဗာန်ထိလုံးမထင်နဲ့ဒါကြောင့်မို့သမုဒ္ဒရာလယ်မှာပဲနေအဲ့လိုမဟုတ်ရင်ကောင်းကင်မှာပဲပုံနေအခုတို့ကျိုးပေးခြင်းတိုင်ရင်ရောက်လာလိမ့်မယ်ကောင်းကင်မှာပြန်နေတဲ့ငှက်အောက်ကမိခွင့်တက်ပြီးတော့လေပြင်းမှာဆိုသေးတာလေလောက်ကြလေမကြောက်မလန့်နဲ့ဒါကမကောင်းတဲ့ဘက်ကကောင်းတဲ့ဘက်ကကြောင့်လောက်ကြကောင်းလိုက်တာဒီဘဝမှာလက်အကျိုးပေးနေတယ်မပေးသေးဘူးလားကိစ္စမရှိဘူးအိုးနေပြီဟာမပေးသူများတော့မသိဘူးဆိုတော့မပေးပါနဲ့ဆိုတော့နေရဒီဘဝမှာခိုင်းရဒီဘဝမှာပေးရင်ဟောတင်ရဖြစ်သွားတာပေးရင်လည်းရက်ပဲမပေးသေးလည်းရက်ပဲနောက်ဆုံးကံတူကြီးအဟောတိကံဒါကြောင့်ဒီဘဝမှာမပေးပါနဲ့တော့မပေးပါနဲ့တော့တောင်းပန်ထားရတာပေးမှဆိုလို့ပေးမှလည်းမဟုတ်ပါဘူးဒါကြတော့အကြောင်းအရာမြင်မြတ်တိုက်ဆိုင်ရပါစေတနာနဲ့တန်ရှင်းအောင်မှရလာတဲ့ပစ္စည်းရတယ်စေတနာထက်သန်မဲ့ရလာတဲ့ပစ္စည်းကတန်ရှင်းမယ်လူကံပုဂ္ဂိုလ်အနာဂတ်ရဟန္တာဖြစ်မယ်ပြီးတော့နှစ်ပတ်လေးကနေတော့လည်းမထားမယ်ဆိုတော့ရှာလို့ကိုမတွေ့နိုင်ဘူးမတွေ့တော့မမျောနေတော့ဘူးဒါကြောင့်ဒီဘဝမှာမကောင်းတဲ့ကျိုးတွေပေးပါကောင်းတဲ့ကျိုးတွေမပေးပါနဲ့အောင်ဒါပေမဲ့နောက်ဘဝစပြီးတော့မကောင်းတဲ့ကျိုးတွေမပေးပါနဲ့ကောင်းတဲ့ကျိုးတွေပေးပါတော့တောင်းစရာမလိုဘူးရလားဒါဆူတောင်းတာမဟုတ်ဘူးလောက်ရတာကုသိုလ်ကံအကုသိုလ်ကံပြောနေတာဒါကြောင့်မကောင်းတဲ့ဒုစရိုက်ကိုမလောက်ပါနဲ့လို့ပြောတာတခြားမဟုတ်ဘူးလွန်လန့်မရှိလို့ပြောတာချင်းမြတ်ရဲ့ဘရောလော့မှာလည်းမေးမှာဒီဘဝတင်လောက်လိုက်ဒါကြောင့်မို့အင်္ဂုလိမာလာတော့ပြတ်တယ်ဒီဘောလေးဆရာကောင်းနဲ့တွေ့ရလဲပါလာပေါ့သူစိတ်ကတက်တာလည်းပါလာသူကလေဒီဘဝမှာလူထောင်နဲ့ချီပြီးတတ်လိုက်တာမလီအခုခေတ်မှာလူထောင်လောက်သေးတယ်ဆိုတော့သူအများကြီးတတ်တော့တယောက်တည်းတတ်တာထောင်ကျော်ပုံရတယ်ဘယ်လောက်ကျော်လဲတော့မပြောတတ်ဘူးလေသူရဲ့ level မှာတော့990နဲ့ကိုချောင်းရှိနေတဲ့ကိစ္စကိုသူကြောက်လိုက်တာဒီဘဝမှာအကုသိုလ်လုပ်ရင်တန်ត្រာရှိတယ်အကုသိုလ်မရှိမှတန်ត្រာကင်းမှာတဲ့ဘုရားဆိုတဲ့သူတော်ကလည်းတွေ့တာဟုတ်ဗျတရားနာလိုက်တော့လေမလေးတရားကျင့်တာရဟန္တာဖြစ်သွားတယ်ရဟန္တာဖြစ်ရင်ကရိယာအဝိဇ္ဇာတဏမရှိဘူးဝိဇ္ဇာတဏကင်းတယ်အဝိဇ္ဇာတဏကင်းရင်လောသမြကကရိယာပဲကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးဘာကြိုးပေးမှာတချို့ကတန်တရားရှိတယ်သူဒီလောက်ကြုံမာရတာဘာဖြစ်လို့မပေးတာလဲအကုသိုလ်ကုံသွားရင်နောက်ဘဝမရှိတော့အချိုးပေးစရာမရှိတော့ဘူးဒါကြောင့်ဒီဘဝမှာဆဲခံရတယ်ဆူခံရတယ်ရိုက်ခံရတယ်ဘာမှမရလို့ဘုရားနေတော့ယတောဟံပကိနိအရိယရဲ့ဇာတိယဇာတော်နာပိဇာနာမိတိသမနာဇေယတော်ရောပိတာဆိုတော့ဘုရားပြောလိုက်ရတာလေနော်အဲ့ဒါကြောင့်ဒီဘဝမှာလောက်ထားတာအကုသိုလ်လောက်တာညာနေပြီဆိုရင်တရားသာကျင့်တော့ခက်တီတွေမနေနဲ့တော့မဟုတ်တာလောက်ထားများရင်ပြောတာပါတရားသာကျင့်တော့ကြောက်မှလည်းမဟုတ်ပါဘူးဒီလူတွေကြည့်ရတာတနေ့တက်နေတွေမပါပါဘူးမတက်တဲ့တွေပြောနေတာဟုတ်ကိုမကြောက်မနှံ့နေဒါနလည်းခပ်ပါနဲ့သီလလည်းဘာမှမရှိဘူးဘာဝနာဆိုဘယ်နှရှာမှမသိဘူးအဲ့ဖျားတဲ့ကကြောင်းတော့ကလှုပ်ချင်သေးတယ်ဖျားတဲ့ကကြောင်းတော့ကအပယ်မကြောက်သူပြောလိုက်လည်းမသိကံအောင်ကြည့်ရတယ်ဒါကြောင့်တတိထားပါအကုသိုလ်တတ်နိုင်တဲ့လောက်မဖြစ်အောင်ထိန်းပါဒုစရလုံးဝမကျွလွန်နေပါစေကျွလွန်မိတယ်ဆိုရင်ကုစားပါပြီးတော့
မေးထားလိုက်ပါငါမဟုတ်တာလို့တာမှန်တယ်လေတောင်းမှန်ပြီရှင်မတောင်းမှန်တော့အပြည့်ကြေပြောက်လာတောင်းမှန်တော့အပြည့်တော့ပဲကြေပြောက်မှာပါမလဲကိုကမေးထားတော့အပြည့်ပေါ်ဖို့မလွယ်ဘူးလေအခုတော့စိတ်ကတော့အခုတော့ကြိုပေးတာဟုတ်နော်အဲ့ဒါကြောင့်မကြောက်ကြပါနဲ့ဘုရားဝါဒကိုယုံကြည်ပြီးတော့ကိုးကွယ်တယ်ဆိုတာကြောက်ဖို့မဟုတ်ဘူးကြောက်တဲ့စိတ်တွေပြတ်ဖို့အတွက်အပယ်ကြမှာလည်းမကြောက်နဲ့ကြောက်ရင်ကြောက်မကြောက်ရင်လည်းမကြောက်သူများတော့မသိဘူးထပ်ကိုမတွေ့အပယ်ကိုနဲ့မှမဆိုင်တာတရိစ္ဆာန်ကကိုမမွေးဘူးလေသူနိုင်တော့ပြောတတ်ဘူးလေကျွေးတယ်နေတိုင်းကျွေးတယ်လေကျွေးတာပဲကိုမွေးတာမဟုတ်ဘူးဒါကြောင့်ခေါင်းထဲမှာတရိစ္ဆာန်ရုပ်ပေါ်စရာအကြောင်းမရှိဘူးမရဲဆိုဝေးကိုပြန်မေးကြည့်အောင်လေဒုစရိုက်လောက်ထားတာအခုတော့ရှိအောင်လည်းပဲမကြောက်ဘူးလို့ပြောပြတာမကြောက်ကြပါနဲ့ဘယ်နဲ့ဗျာဒုစရိုက်လောက်တဲ့လူတော့မကြောက်တဲ့ဟာယူအိမ်ပေါ်မှာနေတော့ကြောက်နေမဟုတ်သေးဘူးလေနော်မကြောက်နဲ့မနေ့ကမို့စင်တို့စိတ်ပိုင်းပြီးအဆုံးသတ်ဒီနေ့တော့အဆုံးမသတ်သေးဘူးနော်ဒါဆိုရင်နာမည်ပေးတဲ့အခါမှာတစ်အာသောအနာက30ရှိတယ်တစ်နှစ်တစ်ကအာဟုတော့နော်နှစ်ကအဟိတ်နော်ဒီတစ်နှစ်လို့လည်းနည်းနည်းမှတ်ထားအောင်ပြီးတော့နံပါတ်2သောဘနာသူကတော့59 3 4 5 6ရှင်3 4 5 6ပေါင်းတာ59မိအဲ့လိုတော့မလုပ်တော့နဲ့ပြောအောင်သူ့ပေါ်ရေးပြအောင်တစ်အခုတော့စနစ်နှစ်အား18 3ကကာမသမနာ24 4က15 5ကစနစ်6က8စနစ်6ဟုတ်ပြီနော်ပြီးတော့နောက်ထပ်ပါမယ်တစ်ကာမစိတ်54ကာမစိတ်54ကတစ်နှစ်3ပြီးတော့နှစ်မဲကို29မဲကိုက4 5ပြီးတော့3လောကုတ္တရာသူကတော့8နံပါတ်က6ပြီးတော့တစ်လောကီ81တစ်နှစ်3 4 5နှစ်လောကုတ္တရာဟုတ်ပြီနော်သူကတော့8နံပါတ်က6ဒီမှာခွဲပြီးတော့ကုသိုလ်ဘလောက်အကုသိုလ်ဘလောက်ခုနပြောရမလားသောတာကုသိုလ်နေကုသိုလ်နေကောဒီနေ့တော့ကွင်းလေးတွေမေးလိုက်သေးတယ်ဒီမေးကောင်းမေးထားတာရှားကြတယ်ဗျဆက်မဒီနေ့ကွင်းစာမဖြေရတယ်ဦးဇင်းတို့အကြောင်းမှာဖိနေတိုင်းစာဖြေရတယ်မနေ့ကဦးဇင်းတို့ညမှစာမဖြေရတယ်ဒီနေ့ကညမဖြေရဘူးအဲကြောင့်လို့မီးမလာလို့မနေ့ကတနေ့ကုန်မီးမလာဒီနေ့မနေ့8နှစ်လောက်မှမီးပြန်လာတယ်အဲကြောင့်စက်ကိုမှီထားတဲ့လူကလည်းတော်တော်ပင်ပန်းတာပဲညမီးမလာတော့အဲကုန်မရဘူးအဲကုန်မရအဲ့လိုတော့ခိုင်းဒီနေ့နှစ်စားနေတော့နေ့လေဖြေခိုင်းရတယ်နေ့လေမီးပြတ်စရာမရှိဘူးဒီနေ့စာမဖြေရတယ်ဝင်လေးတွေမိထားတာလေအကုသိုလ်စိတ်ဘယ်နှပါကုသိုလ်စိတ်ဘယ်နှပါပြီးတော့ဝိဘက်ဘလောက်ကရိယာဘလောက်မိထားတာနော်ချမ်းသာပြီဒါကတော့အသောဘနာသောဘနာဒါကကာမမဲကိုလောကုတ္တရာဒါကလောကိလောကုတ္တရာ89ပါတယ်ရှိတယ်နော်121မဟုတ်သေးဘူးမနေ့ကမှ121ဦးဇင်းတို့ပြောမယ်ပြီးရင်ဦးဇင်းတို့စတေးပြန်သွားမယ်စတေးကိုတော့တတ်နေတော့လေးလာပါဦးဇင်းတို့တရားမှတ်တဲ့ခါမှာပေါ့နော်ရုပ်နာမ်ကိုမှတ်တာမှန်ပေမဲ့လို့ရုပ်နာမ်မှာဦးဇင်းတို့တတိပဋ္ဌာန်၄ပါးထဲမှာပေါ့နော်စေတ ानु ပဒနာတတိပဋ္ဌာန်ပါတယ်ဝေဒနာ ानु ပဒနာတတိပဋ္ဌာန်ပါတယ်ပြီးတော့ဓမ္မ ानु ပဒနာတတိပဋ္ဌာန်ပါတယ်ထင်ရှားတဲ့ရုပ်ကိုမှတ်တာလွယ်ပေမဲ့လို့မထင်ရှားတဲ့နာမ်ကိုမှတ်တာခက်တယ်ဒါပေမဲ့သူ့သဘောလေးကိုပေါ်သိထားရင်ဒါဘာပဲဆိုတာပေါ်တန်းသိတယ်အဲကြောင့်မို့စေတေးပိုင်းလို့တော့လေးလာသိတယ်အေးပေါ့လေကိုသိတဲ့သူဆိုဒီလိုပဲမြရမှာပေါ့ဒုတိယကဘာစစ်ဖြစ်ရောတဲ့တဲ့ခါမှာမင်းကောဆရာတော်ကြီးရတယ်ပြည့်လွှားတာဟိုဘုံကျက်နေရလေ
မင်းကဆယ်တော်ကြီးကနေတော့မစွန့်တက်တဲ့စတိထောင်တဲ့ဆယ်တော်ဥတုရာဆိုတာရှိသူကပဋ္ဌာန်းကိုဒါကျွမ်းတာလေဝိဓမ္မာပိုင်းဆိုင်ရာပေါ့လေအဲ့ဒါနဲ့အလောကလည်းမရှိဘူးလေဘာမှလုပ်လို့မရဘူးဆရာတော်ကြီးသွားလျှောက်တယ်တဲ့ရှင်ဘုရားရှင်ဘုရားပဋ္ဌာန်းဒါကျွမ်းတယ်ပြောတယ်ဒီလိုတော့သင်ပေးပါလားငါတပါးတည်းမသင်နိုင်ဘူးမင်းလူစုလိုက်ပြောပြုစုပြီးမယ်အဲ့ဒီတော့ဘယ်လောက်သင်ရမှာလဲတလားစင်ပြတ်ပါတယ်ကွာတလားလည်းပြောတာဟိုဟန်ကြတာပေါ့သူလူစုလိုက်တယ်သင်တာတလားမပြောနဲ့တစ်နှစ်လည်းမပြီးနှစ်နှစ်လည်းမပြီးရှင်ဗျာရှင်ပြောတော့တလားနဲ့ပြီးမယ်ဆိုဒီလိုပဲကွာသင်ကြောင်ပြောတာပေါ့တလားနဲ့ပဲပြီးပါမယ်ဖျား50နှစ်နဲ့ဟောတာလေဟုတ်တယ်လေပဋ္ဌာန်းမပြီးနိုင်ဘူးအခုလည်းဒီလိုပဲညလာစိတ်ပြီးရင်စစ်တဲ့ဆိုတော့သူကတွန်းကန်အားတခုတွန်းကန်တဲ့အရာကိုသိရင်တွန်းခံတဲ့စိတ်ကိုသိတယ်စိတ်ကရိုးရိုးရှင်းရှင်းလေးတယ်စိတ်ကရိုးတအားရိုးတယ်လောဘမူစိတ်လို့သူကသုံးတာကိုလောဘနဲ့သွားရှင်မှာလောဘမူစိတ်ဖြစ်တာအဲစိတ်ကအာယုံယူတတ်တဲ့သဘောတစ်ခုတည်းရှိတယ်လောဘနဲ့သွားပေါ့မှာလောဘအာယုံဒေါသနဲ့သွားမှာဒေါသအာယုံအဲကြောင့်သူတွန်းတဲ့သဘာဝသိဖို့တော့လိုတာပေါ့နော်ဒါကတော့ကြောင်ကြောင်ဝင်ထားတာတပတ်ခါကြောင့်စသင်မှာပေါ့နော်ဒီနေ့ကတော့ဦးဇင်းတို့စိတ်ပိုင်းကိုနည်းနည်းလေးနှုတ်ပြလိုက်တာအကုသိုလ်အာဟေကာမတောပနာရူပအရူပလောကုတ္တရာတင်းနဲ့3နဲ့5 6ကိုကျွမ်းကျင်အောင်လုပ်ထားပါမမေ့ပါနဲ့ဒါကတော့တယောက်တည်းတဲ့ဦးဇင်းတို့တယောက်မဟုတ်ဘဲနဲ့သင်္ခါရဒီ63ချိန်တိသင်ခဲ့တယ်ဒီနေ့ကတော်တော်များတယ်အဲကြတော့ဦးဇင်းတို့ပြိဿသမဘကိုမသင်သေးဘူးပုံမှန်ဆိုဦးဇင်းတို့ထဲမှာပြိဿသမဘကိုထက်သင်သွားတာအခုမသင်အောင်လည်းသင်မှာမဟုတ်တိတန်သင်မှာလေတော့သင်လို့မေးမှာဆိုလို့နော်ကြိုးစားကြပါ1ဒုစရိုက်မဖြစ်အောင်၄ပါ2အကုသိုလ်ကင်းအောင်လုပ်ပါဒုစရိုက်မဖြစ်အောင်ဆိုရင်ပုံညာကရိယာကောင်းတာကိုလုပ်နေရပါတယ်အကုသိုလ်ကင်းကျင်နေဆိုရင်ကောင်းတာကိုတွေးနေရပါတယ်ကောင်းတာတွေးတာဒီသမထသမုတ်ဝိပဿနာဘာပဲဖြစ်ဖြစ်သမထဒီအကုသိုလ်ကင်းတာမဟုတ်ဘူးအကုသိုလ်မဟုတ်သွားတယ်နိဝရဏကင်းတယ်ဝိပဿနာသူကြတော့အကုသိုလ်လုံးဝကင်းသွားတယ်အကုသိုလ်ကင်းတယ်ဆိုတော့ဗျာခန္ဓာမရှိတော့ဘူးခန္ဓာမရှိဒုက္ခမလာဘူးဒုက္ခသစ္စာဒီခန္ဓာပြောတာပါနော်အဲကြောင့်တရားရှိခင်သူတို့စင်များအနေနဲ့မိမိတို့ဘဝရရှိစဉ်ကာလလေးမှာဘုရားအပြည့်မှာတရားများကိုလေးလာသင်ယူပြီးတဲ့နောက်မှာအကုသိုလ်မဖြစ်အောင်နေထိုင်ကြပါပြီးတော့အကုသိုလ်ကင်းအောင်လည်းပဲကျင့်ကြံကြုံအားထုတ်ကြပါအကုသိုလ်ကင်းအောင်ကျင့်ကြံကြုံအားထုတ်တဲ့အခါမှာသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်နိုင်ကြပါစေသစ္စာလေးပါးမြတ်တရားကိုပိုင်းခြားတင်သိမြင်ပြီးတဲ့နောက်တရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုဗုဒ္ဓသာသနံစီရံဒိဋ္ဌတုသာဓုသာဓုသာဓုကျန်တဲ့တင်နာများကိုကြံမှာစိတ်ချမ်းသာကြပါစေ